70 အဖွဲ့ရဲ့ဟိုရှိနဲ့ Escrow က NAS အလောက်ကိုအတွက်တင်ပြနေတဲ့ပါဝင်ခဲ့ Issue Studio ကိုစောင့်မျှော်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမြင်လာပါရှင်။ဒီနေ့ပြပြမယ့်အကြောင်းအရာကတော့ခင်မီအလောက်ကိုကဘာကြုံမိတ်ကက်မက်ဆေ့ချ်ဖြစ်တဲ့ NAS ကဆိုရင်တော့70အဖွဲ့ဝင်တွေဖြစ်ကြတဲ့ Escrow နဲ့ဟိုရှိတို့အတွက်အမှတ်တရစိတ်တင်ပြနေတဲ့ဖြစ်ရွေးချယ်ခဲ့တာဖြစ်ပြီးတော့ရင်းနှီးရှုပ်မှုတွေရာ campaign အသစ်ကိုအခုလိုပဲထုတ်ပေါ်ပြသခဲ့တာဖြစ်ပါတယ်။ဘဂလာဆလီယနီက fashion လူနေမှုပုံစံမဂ္ဂဇင်းမှာပကြတိအေးက Das Korea Magazine ရဲ့တန်တမန်အဖြစ်ခန့်ခံရတဲ့ S2 နဲ့ဟိုရှိရိုးပါဝင်ထားတဲ့သူတို့ရဲ့တပ်ပုံကိုစနေမလာထွန်မဲ့မဂ္ဂဇင်းရဲ့ပုံကိုထုတ်ပေါ်ပြသခဲ့ပါတယ်။သူတို့နှစ်ယောက်လုံးကရင်းချက်ပြီးတော့ခီမီဆန်းတဲ့ပုံလေးကိုပြသထားတာဖြစ်ပြီးသူတို့ရဲ့ယုံကြည်မှုရှိတဲ့အချက်ကိုထင်ရှားပေါ်လွင်စေတဲ့ဖန်တီးမှုနဲ့ပရိသတ်တွေကိုဆွေးဆောင်မှုတစ်ခုလို့ဖြစ်ပေါ်စေခဲ့ပါတယ်။ကဲမေးလို့ဆိုရင်တော့ NAS ရဲ့230ပြည့်နှစ်ပတ်လည်နေ့ကိုကွန်ပျူတာတွေနဲ့သူတို့ရဲ့ Expensive Lipstick Collection မိစမှုကိုမိမောင်းထိုးပြခဲ့လို့ဆိုရမှာဖြစ်ပါတယ်။ Escrow ရဲ့ Hoshiro ကဂျပန်ရိုက်တဲ့အချိန်မှာလဲဆွဲဆောင်မှုရှိပြီးတော့ယုံကြည်မှုအဖြစ်ရှိတဲ့အပြင်ရင်းရင်းနဲ့အမှုရာတွေကိုသူတို့ချရတဲ့ပရိသတ်တွေအတွက်သဘောကျတဲ့သက်မှာအသေးချပါပဲ။သူတို့ရိုက်ခုထားတဲ့ Explix Lipstick ဟာဆိုရင်တော့ပိုးသားလေးလိုချုံမွေးရဲ့အထီးထွေးကိုပုံလွှင့်ပေးပြီးတော့သူစားတဲ့ကန်စာချက်လူမျက်မှုဖြစ်စေတဲ့အပြင်နှာခမ်းသားကိုအပြည့်အဝအဲ့ဒီကန်စာချက်ကိုရရှိစေဖို့ထောက်ထားတယ်လို့သိရပါတယ်။ဂျပန်တွေကအသားပေးရိုက်ချက်တွေမှာတော့ Explix ကကရုဏာစနစ်အနည်းရောင်ကိုစူးထားတာဖြစ်ပြီးဟိုရှိကတော့သင်းစီတန်းတော်ကိုစူးထားတာကြောင့်သူတို့ရဲ့ဆွေးဆောင်မှုရှိတဲ့မျက်နှာဒေတာနဲ့ထပ်တူကြရအောင်တွေ့ရမှာဖြစ်ပါတယ်။ဂျပန်တွေရဲ့ TV နဲ့ Fandom ကိုစူးစီးမှုကိုတက်ချောစွာပါဝင်ချပြီးတော့ဒါစီရဲ့ထီထွင်းမှုအရာကတော့28ရောင်ပါဝင်တယ်ဆိုတာကိုကြေညာချက်ချုပ်ပေးတယ်။ကြောင်လက်ကြောင်ပါတဲ့အနေရောင်ကိုလည်းဒါစကိုဖောင်းထားတဲ့ပုံစံကစသည်ရရှိပြီးတော့ logo ကစက်ပြီးတဲ့အထီးထွင်းကိုထည့်သွင်းပေးထားတဲ့တန်ခါတစ်ပိတ်ဖြစ်လေပါရှိသေးရဖြစ်ပါတယ်။ဒါကြောင့်မို့ Escrow ရဲ့ဟိုရှိရူကကရုဏာစနစ်နဲ့ခန်းမီရဲ့ညင်းတဲ့အထီးထွင်းကိုပေါ်ရအောင်ဖန်ကျင်ညီစီတဲ့ B Explix ဆိုတဲ့စာပို့ကိုထူးခြားမြင်တာအောင်ပြင်ထန်မှုခံစားစေခဲ့ပါတယ်။ဒါစီရဲ့ပေါ်ပြချက်ရကမ္ဘာကျော်ကီဘောအိုင်ကွန်တွေနဲ့ Escrow ရဲ့ဟိုရှိရူကသူတို့ရဲ့အမှတ်တရနဲ့ Page Channel Message ကလုံးဝကိတ်နေပြီးတော့ဆွဲဆောင်မှုတစ်ခုလိုပဲယုံကြည်မှုနဲ့ပေါင်းစပ်ထားပါတယ်လို့သိရတယ်။အဲဒါကြောင့်ရှေ့ဆက်ပြီးတော့သူတို့နဲ့အတူအောင်မြင်တဲ့ခီးရှေ့ကိုဆက်သွယ်ဖို့ပြောင်းလဲနေလို့ဖော်ပြထားပါတယ်။နောက်ပြီးတခုရိုက်ကူးမှုနဲ့အတူအင်တာဗျူးတစ်ခုမှာသူတို့နှစ်ယောက်ရဲ့စံတမ်းအဖွဲ့နဲ့ပတ်သက်ပြီးစိတ်ဆုနေချာခီးကိုရှင်းပြန်ဟပ်ပြီးတော့အနာဂတ်အတွက်သူတို့ရဲ့အဓိကရည်ပဲချက်တွေကိုဖော်ဝေပြသပါမယ်။ Escrow ကဒီနေ့ရင်းချက်တဲ့သူတွေရောဖြစ်တယ်လို့အဖွဲ့ကိုဆက်လက်ထူထပ်မှုအပေါ်သူရဲ့ယုံကြည်ချက်ကိုထုတ်ဖော်ပြောကြားခဲ့ပြီးဟိုရှိကသူ့အနေနဲ့နောက်တစ်ဆင့်ကအမြင့်ဆုံးအရေးကြီးဆုံးပါပဲ။တကယ်ထူးခြားတာကိုပြသချင်ပါတယ်လို့2024ကိုတော့70အဖွဲ့ပါဝင်အခြားကမ္ဘာကျော်လူပညာရှင်တွေပါဝင်မှာဖြစ်ပြီးတော့စတေဘာလ9ရက်နေ့ကနေ10ရက်အထိကိုကျင်းပမယ်လို့သိရပါတယ်။အခုပြပြပေးတဲ့အကြောင်းအရာကိုသဘောကျတယ်ဆိုရင်တော့ Asia Studio Page ကို Like and Share လေးနဲ့အားပေးသွားပါလို့ကြောင်းဆိုချင်ပါတယ်ရှင်။